ခုချိန်ထိနှိုးတော့မပြတ်သေးဘူးသူကလေးနဲ့ဝိုင်းလူနဲ့ထော်ရဟုတ်တယ်လေသူ့အဖေဆိုပူဆိုးတယ်သူ့အဖေဆိုအကြိုက်ပဲတိုက်နေရသေးလားအသာမမြန်ပိုးတဲ့ဒီဖက်ရဒီတိုင်းကိုင်းမှတိုက်နေရသမီးကိုဘာဖြစ်တော့သမီးကိုတိုက်ရလားသမီးကိုတိုက်လို့ရှိရင်ပါလေသူတို့အဖေအရင်တိုက်ပြီးမှပဲတိုက်ပြီးမယ်မောင်ပဲမြေ thank you လူရတယ်တဲ့ရှက်ပါအောင်ဘာလို့ရှက်မအောင်သူရဲ့အရင်စပြောပြီးတော့အခုမှလာရှက်ပြနေသေးတယ်ဒီမှာရက်နာလေတော့ဆွဲကြောတက်နေဟုတ်ပြီစင်းပေါက်ကွယ်80ပေါက်ချပေါက်တယ်အသေးပဲပေါက်ညာ10စစ်တယ်ကိုကြီးကျေးဇူးကျဲဒီတလုံးဖြုတ်လို့ရှိရင်ငါ့ကိုပန်းတော့မှာပဲပလာပြနေရဘာဖြစ်တော့လဲဒီအတန်းနဲ့ရှော့လောင်းမယ်လာပြတာဘာဖြစ်တော့ဖင်းပြတာမှမဟုတ်တာပိုက်တယ်ရအောင်နော်ကျေးဇူးပါမဖြုတ်တော့နော်ပန်းမှာဆိုလို့